မင်္ဂလာပါခင်ဗျာဆရာကြီးဗမော်တင်အောင်ရေးသားထားတဲ့မြန်မာနိုင်ငံတော်အတမိုင်းဆိုတဲ့စာအုပ်ကိုဖတ်ပြပေးချင်ပါတယ်အခန်း1မြန်မာနိုင်ငံတော်တမိုင်းကိုလေ့လာခြင်းလိုအပ်နေသောတမိုင်းတစ်စောင်မိမိနိုင်ငံ၏တမိုင်းကိုဖတ်ရှုလေ့လာရစကားမှန်မသိသောလူမျိုးသည်အတိတ်ကမိမိကျူးလွန်ခဲ့ပြီးသောအမှားယွင်းများကိုထပ်မံကျူးလွန်ခြင်းပြုရအတွက်ကျမငင်လျက်ရှိလိမ့်မည်ဟူ၍အဘိဓမ္မာပညာရှင်ကြီးတဦးဖြစ်သူဂျော့စန်ဒရာယနာကရည်ညွှန်းဖူးသည်တို့ရတွင်ကျွန်ုပ်တို့မြန်မာနိုင်ငံ၌မိမိတို့တိုင်းပြည်တမိုင်းကိုလေးလာဖတ်ရှုခြင်းပြုလိုသူများအတွက်ခင်မိတိုးတက်လျက်စိတ်ကျေနပ်ဖွယ်ရာတမိုင်းတစ်စောင်တကြမ်းမျှမတွေ့မမြင်မိသေးပါဤသို့ဆိုလိုက်သည်ကိုယနေ့ခေတ်တွင်တမိုင်းဟူ၍အမည်တက်ကမိမိတို့စိတ်ကူးရရာရေးသားထုတ်ဝေခြင်းပြုနေကြကုန်သောပုဂ္ဂိုလ်အချို့ကမူလက်ခံခြင်းပြုခြင်းမှပြုနိုင်ကြပေလိမ့်မည်ဤသို့ပင်ဖြစ်စေကမူတတိုင်းတပြည်လုံးနှင့်အရေးတကြီးသက်ဆိုင်နေသောကိစ္စတရက်ကိုမူကားပွင့်ပွင့်လင်းလင်းထုတ်ဖော်ပြောဆိုရမည်သာဖြစ်ချေသည်မြန်မာနိုင်ငံ၏တမိုင်းအဆင့်ဆင့်တိုးတက်ဖြစ်ပေါ်မှုနှင့်ဆက်လင်း၍မှတ်တမ်းတင်ရေးသားစေစာအုပ်စာတမ်းများလည်းရှိကောင်းရှိလိမ့်မည်တို့ရတွင်မှတ်တမ်းတင်ခပြီးထိုးထားပြီး၍အများပြည်သူလူတို့၏လက်ဝယ်သို့ပြန့်နှံ့ရောက်ရှိနေပြီဖြစ်သောသမိုင်းဝင်စာပေများနှင့်ပတ်သက်၍အသေးစိတ်မဟုတ်သည့်တန်အောင်အကြံပြင်းသဘောလောက်ဝေဖန်ကြည့်ရှုဖို့လိုသည်အထူးသဖြင့်နိုင်ငံသက်ကိုပြန်လည်ထူထောင်နေသောယခုကဲ့သို့အချိန်တွင်ယထာဘူတကြကြနှင့်မှတ်မှတ်ကန်ကန်စစ်စစ်ကြည့်ရှုဖို့သုံးသပ်ဖို့တာလွန်၍လိုအပ်သည်ကျွန်ုပ်တို့လက်လန်းမိသလောက်ဖြစ်သောမြန်မာနိုင်ငံသမိုင်းဝင်စာပေများတဲ့တွင်ကာကြီးလူမျိုးတစုထက်ပုံပုံနေထိုင်လျက်ရှိသောဤနိုင်ငံတွင်မိမိတို့လူမျိုးတစုတည်းဤအမြင်နှင့်ရှုထောင့်တည်တည်မှသာရေးသားခြင်းပြုခဲ့ကြသောရာဇဝင်မော်ကွန်မှတ်တမ်းနှင့်ရေးတော်ပုံစာပေများခါခွေမိမိတို့လူလက်တဆုပ်စာလူရန်စာကွက်ကွက်ကလေးဤရှုထောင့်အထွေထွေမှကျင်းကျင်းမြောင်မြောင်ဖွင့်လွှတ်ရေးသားထားခဲ့ကြသောဘုံတော်ပွဲရွှေနားတော်သွင်းအေးခြင်းကပီးကြောက်စာတိုင်းနဲ့အုတ်ချုပ်ပုံစသောစာပေစာရန်များကငယ်တိုင်းတစ်ပါးနဲ့လူမျိုးခြားများ၏အမြင်နဲ့ရှုထောင့်မျိုးမျိုးမှမှတ်တမ်းတင်ရေးခဲ့ခြင်းပြုခဲ့ကြသောသမိုင်းနှင့်ခီးသွွားမှတ်တမ်းစသောစာပေများဟူ၍အခြေခံအားဖြင့်သုံးမျိုးသုံးစာတွေ့ရှိရသည်တို့ရတွင်အများပြည်သူတို့၏အကြောင်းအရာအဖြစ်ပြက်များနှင့်ပတ်သက်၍မှတ်တမ်းတင်သောသမိုင်းဝင်စာပေမျိုးကိုကလုံးလုံးရရပင်မတွေ့ရှိရသလောက်ဖြစ်ချေသည်ဤကဲ့သို့လက်လန်းမိသလောက်ဖြစ်သောသမိုင်းဝင်စာပေများကိုပြန်လည်ဆက်စည်းကြည့်ရှုသောအခါမြန်မာနိုင်ငံ၏သမိုင်းဖြစ်ပေါ်တိုးတက်မှုအဆင့်ဆင့်တွင်သူခက်နှင့်သူအချိန်ခါကမှတ်တမ်းတင်ရေးသားထားခဲ့ခြင်းဖြစ်သည်ဆိုသောအချက်ကြီးတစ်ချက်ကိုလေးလေးနက်နက်သတိချက်ရပေလိမ့်မည်ထို့သောမဟုတ်ဘဲအထက်ဖော်ပြပါသမိုင်းဝင်စာပေများကိုယခုခက်အမြင်နဲ့ရှုထောင့်မှတစ်ဖက်သက်လေးလာကြည့်ရှုမည်ဆိုပါကတစ်ဖက်ဆုံးသို့ကြားရောက်မည်ဖြစ်လျက်မှန်မှန်ကန်ကန်ဝေဖန်သုံးသပ်ခြင်းလဲပြုနိုင်ပေါ်ရာအကြောင်းမရှိပေ။ဒုနေ့အတူပင်အနုပြုတ်တအားကိုလူသားတို့ကစေစားရန်စမ်းသပ်အားထုတ်နေကြပြီးဖြစ်သောမျက်မှောက်ခက်ကြီးကိုကြောခိုင်းလျက်ခဲဟောင်းကိုပင်ကျွမ်းမဲ့လွမ်းစွတ်တတာခြင်းပြုနေကြအောင်မည်ဆိုရင်လဲရေမော့ပေါ်ရာကောင်းနေအောင်မည်ဖြစ်သည့်အပြင်ပေးအန်တရသည်လဲမိမိတို့အိမ်တစ်စက်မြေအောက်သို့ဝင်ရောက်လာပေးလိမ့်မည်ထို့ကြောင့်ဤလက်လန့်မိသည်မြတမိုင်းဝင်စာပေများကိုယထာဘူတကြကြနှင့်မှန်မှန်ကန်ကန်စစ်စစ်ကြည့်ရှုရန်လိုအပ်သည်ဟုအထက်ကသတိပေးခဲ့ခြင်းဖြစ်သည်ယနေ့မြန်မာနိုင်ငံအတွင်းရှိလူမျိုးစုအသီးသီး၌မိမိတို့လူမျိုးစုများ၏အမြင်နှင့်ရှုထောင့်မျိုးမျိုးမှမှတ်တမ်းတင်ရေးသားထားကြသောရာဇဝင်များအဆောင်ဆောင်ရှိပေသည်အချို့သောလူမျိုးစုများသည်တမိုင်း၏ဖြစ်ပေါ်တိုးတက်မှုအချိန်ကတင်ကောပပျောက်သွားခဲ့ကြပြီးဖြစ်သည့်တန်အောင်လည်း၎င်းတို့၏ရာဇဝင်နှင့်မှတ်တမ်းများကယနေ့တိုင်ကျွင့်ကြံလျက်ရှိနေသေးသည်။ဥပမာပြူကယန်းနှင့်တက်ဟုအဆိုရှိသောရှေးအောင်လူမျိုးစုများမြန်မာတို့၌
မဟာရာဇဝင်တော်ကြီးမှအစပြုလျက်ရာဇဝင်လက်ရာဇဝင်ချုပ်မှန်နှမ်းရာဇဝင်တော်ကြီးနှင့်ကုန်းပေါင်ဆက်ရာဇဝင်အထိအဆောင်ဆောင်သောရာဇဝင်များရှိကြသည်ထို့အပြင်လည်းအများအပြားရှိကြလေသည်မြန်မာများနှင့်တူမြန်မာနိုင်ငံသမားဤဖြစ်ပေါ်တိုးတက်မှုတွင်ကြီးမားခန္ဓာသောကဏ္ဍမှနေ၍ပါဝင်ခြင်းပြုခဲ့ကြသောမွန်ရှမ်းနှင့်ရခိုင်စသောလူမျိုးစုများ၌လည်း၎င်းတို့လူမျိုးစုများ၏ရှုထောင့်နှင့်အမြင်အသီးသီးမှမတတ်တင်ထားခဲ့ကြသောရာဇဝင်များအဆောင်ဆောင်ရှိခဲ့ကြလေသည်အခြားလူမျိုးစုများဖြစ်ကြသောကရင်ပအုတ်ကချင်ကယားနှင့်ချင်းအစရှိသည်တို့၌လည်း၎င်းတို့ဘာသာဘာဝအလျောက်မတတ်တင်ထားကြသောမျိုးစဉ်မျိုးဆက်မှတ်တမ်းများနှင့်ရာဇဝင်များရှိကြသည်ရာဇဝင်နှင့်မှတ်တမ်းအဆောင်ဆောင်များအပြင်လူမျိုးတစုကအခြားတစုအား၎င်းဒေသတစ်ခုကအခြားဒေသတစ်ခုအား၎င်းတိုက်ခိုက်အောင်နိုင်ခဲ့ကြသောတိုက်ပွဲများကိုဖွဲ့လွှဲမှတ်တမ်းတင်ချကြသောမော်ကွန်များအရေးတော်ပုံများစသဖြင့်လည်းရှိကြသည်ဤကဲ့သို့နိုင်ငံတစ်ခုအတွင်းသို့လူမျိုးများစတင်ဝင်ရောက်ရာ၌အခြေချနေထိုင်ခြင်းတိုးတက်ချက်တွင်ခြင်းနှင့်ပေါင်းယုံစီလုံးခြင်းစသောအကြောင်းအရာနှင့်အဖြစ်ဖြစ်များကိုမှတ်တမ်းတင်ခြင်းပြုကြရာတွင်အထက်ဖော်ပြပါရာဇဝင်မော်ကွန်းနှင့်အရေးတော်ပုံအစရှိသောသမိုင်းဝင်စာပေများသည်မိမိတို့လူမျိုးစုအမြင်နှင့်ရှုထောင့်များမှသာလျှင်ရေးသားခြင်းပြုခဲ့ကြသည်သာဖြစ်လျာကမိမိတို့လူမျိုးစုများ၏အကျိုးနှင့်အကြောင်းအရာတို့ကိုသာလျှင်အဓိကထား၍၎င်းဦးစားပေးကာကွယ်၍၎င်းဖွင့်ရက်ခုံတင်၍ရေးသားခြင်းပြုကြလျက်အခြားသောလူမျိုးစုများကိုတစ်ဖက်သက်အစိုးချ၍၎င်းအပြစ်ဖို့ချုပ်ချ၍၎င်းရေးသားကြခြင်းပြုကြသည်ကိုသာလျှင်ရေပုံရအဖျင်တွေ့ရှိရလေသည်မြန်မာတနိုင်ငံအတွင်းသို့လူမျိုးစုတစုထက်ပို၍ဝင်ရောက်ခြေချနေထိုင်ရန်ကြိုးပမ်းအားထုတ်ခြင်းပြုကြသောအခါများတွင်ဒုလူမျိုးစုများအသီးသီးနိုင်ငံ၏စီးပွားရေးနှင့်ယဉ်ကျေးမှုတို့၏တွတ်တမှုဖြစ်ပေါ်မှုသည်မညီမမျှရှိနေတတ်ခြင်းကြောင့်ထိုမညီမျှမှုအပေါ်တွင်အခြေခံ၍ပရိပခတရားတို့သည်မလွဲသာမရှောင်သာပေါ်ပေါက်လာလိမ့်မည်သာဖြစ်သည်ဤကဲ့သို့သောအဖြစ်ပြက်များသည်မြန်မာနိုင်ငံတနိုင်ငံထဲ၌ထူးထူးခြားခြားပေါ်ပေါက်လာသည်ကမဟုတ်ပေကမ္ဘာနိုင်ငံနိုင်ငံတိုင်း၌အ ਨੇ နှင့်အများပေါ်ပေါက်ခဲ့ပေါ်ပေါက်ဆဲဖြစ်သောရေပုံရတရားမျှသာဖြစ်သည်နိုင်ငံတစ်ခု၏အတွင်း၌လူမျိုးစုချင်းချင်းတန်းတူညီမျှသောဆက်ဆံရေးကိုမတီးဆောက်နိုင်သေးသည့်ကာလပတ်လုံးလူမျိုးစုတိုင်း၏မိမိကံကြမ္မာမိမိဘာသာဖန်တီးစီရင်ခွင့်ကိုလက်ခံကျင့်သုံးခြင်းမပြုနိုင်သေးသည့်ကာလပတ်လုံးထိုပရိပခတရားသည်ထိုနိုင်ငံ၏ကြမ္မာကိုဖန်တီးမြဲဖန်တီးနေလေအုံးမည်သာဖြစ်သည်ဤကဲ့သို့မြန်မာနိုင်ငံတမိုင်းတလျှောက်တွင်လူမျိုးစုများတွင်မလွဲသာမချောင်သာပေါ်ပေါက်ဖြစ်ပွားလာခဲ့သောပရိပခများကိုလူမျိုးစုတစုကအခြားလူမျိုးစုတစုပေါ်၌တစ်ဖက်သက်အစိုးချပြစ်ဖို့၍၎င်းမိမိလူမျိုးစုကိုသာလျှင်ကာကွယ်ဂုဏ်တင်၍၎င်းမှတ်တမ်းတင်ရေးသားခြင်းပြုလာခဲ့ကြသောရာဇဝင်အဆောင်ဆောင်တို့သည်သူခေတ်နှင့်သူအခါပေါ်ပေါက်လာခဲ့ခြင်းဖြစ်သည်မှန်တော်လဲယခုကဲ့သို့ပြည်တော်စုတမရမြန်မာနိုင်ငံတော်ဟူ၍ခင်မီတိုးတက်သောနိုင်ငံတော်အသက်ကိုစုပေါင်းတည်ဆောက်နေကြသောခက်ခါသမယတွင်လေးလေးနက်နက်စဉ်းစားဖို့တင့်လျော်လာပေပြီ။ထို့ကဲ့သို့ပြည်တော်စုသားများအချင်းချင်းအထင်လွဲမား၍စိတ်နာကြည်စင်မြီတမိုင်းဝင်စာပေများကိုစာတင်ကြောင်းနှင့်လူမှုစာကြည့်တိုင်များ၌ဆက်လက်တင်ကြားထားရှိရန်အလင်းပင်မတော်တော့ပေ။ယထာဘုဒ္ဓကြကြနှင့်မှန်မှန်ကန်ကန်ချင့်ချိန်ဝေဖန်၍လ ీల ဖတ်ချုခြင်းမပြုနိုင်ကြသေးသောကျောင်းသားလူငယ်များနဲ့လမ်းပေါ်မှာလူအများအတွက်ဘေးအန္တရာယ်များပြားနိုင်စရာရှိသည်၎င်းအပြင်လူထုသည်ပိဋကအိုးကွဲများမဟုတ်ကြသေးသောအချက်ကိုလည်းအထုသတိချက်သင်လေသည်ထို့ကဲ့သို့စိုးရိမ်ပွဲရာသမိုင်းဝင်စာအုပ်စာတမ်းများကိုသူတည်သည့်အတွက်တက်တက်ထားရှိသောစာကြည့်တိုင်များနဲ့အမျိုးသားယဉ်ကျေးမှုပြားတိုင်းလောက်တွင်သာသိသိထားဖို့သင်ပေသည်ဤကဲ့သို့မှတ်တမ်းတင်ရေးသားထားခြင်းပြုခဲ့ကြသောရာဇဝင်နှင့်မော်ကွန်းအပြင်မြန်မာနိုင်ငံအားပရိသတ်မင်းများစိုးမိုးအုပ်ချုပ်ခြင်းပြုခဲ့ကြသောသမိုင်းတလျှောက်တွင်
အောက်ချုပ်သူလူရန်စာကွက်ကွက်လေး၏အမြင်နှင့်ရှုထောင့်များမှဖွင့်ထွက်ရေးသားခြင်းပြုခဲ့ကြသောဘုံတော်ဘွဲ့အရေးတော်ဘုံရွှေနားတော်သွင်းအေးချင်းနှင့်အောက်ချုပ်ပုံစာရန်အစရှိသောသမိုင်းဝင်စာပေများကိုလည်းချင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 ်းမှန်မှန်ကန်ကန်စီစစ်ဖို့လိုသည်နိုင်ငံတကာနိုင်ငံ၏အခြေခံဖြစ်ကြသောလေယာချောင်းမြောင်းဥစ္စာဗန္ဒာမြို့ပြပြည်ရွာနှင့်ကာကွယ်ရေးစသောလုပ်ငန်းဆောင်တာတို့ကိုထူထောင်လှုပ်ဆောင်ခြင်းပြုရ၌အထက်အားဆိုင်ထမ်းဆောင်ခြင်းပြုကြရသူများမှအများပြည်သူတို့ဖြစ်သောကျေးတော်မျိုးကျွန်းတော်မျိုးများသာဖြစ်ကြလေသည်တို့ရတွင်ထက်ပါသမိုင်းဝင်စာပေများ၌နိုင်ငံတစ်ခုကိုထူထောင်ရာတွင်အထက်အားဆိုင်လှုပ်ဆောင်ခြင်းပြုကြသောအများပြည်သူကျေးတော်မျိုးကျွန်းတော်မျိုးတို့၏အခန့်ကဏ္ဍကိုလုံးဝဖုံးကွယ်လျက်ဘုံတဘာနှင့်ရေမြစ်ရှင်များဆွေတော်မျိုးတော်များနဲ့အချစ်တော်အချီတော်တစုကွက်ကွက်ကလေးကိုလောက်တာလျင်ခြေတန်းတင်ထုတ်၍အလွန်အကျူးဂုံပြုတ်ထားသည်ကိုသာအများပြားတွေ့ရှိရလေသည်ထို့ကဲ့သို့သမိုင်းဝင်စာပေများသည်ဒုက္ခနှင့်ဒုက္ခပေါ်ပေါက်လာခဲ့ကြခြင်းဖြစ်သည်ဒုက္ခနှင့်ဒုက္ခလျောက်မြည်တို့မြဝေဖန်ပြောဆိုရန်မရှိတော့လေယခုကဲ့သို့ပြည်သူအာဏာသက်ထွန်းလျက်လူလူအုပ်ချုပ်ရေးများထူထောင်နေကြပြီဖြစ်သောပြည်တော်စုသမ္မတမြန်မာနိုင်ငံတော်ခက်နဲ့ကမစီလျော်ပြီ။တမရနိုင်ငံတော်ဤအုံမြင့်ချသောအခမ်းအနား၌ရွှေနားတော်သွင်းအေးချင်းကိုဆက်သွင်းရည်ဆိုခြင်းပြုနေပါကတလက်တချော်စီဖြစ်ကုန်တော်မီဖြစ်တဲ့ကဲ့သို့ပြည်သူလွတ်တော်ညီလာတပင်နှင့်ဘုန်းတော်ဘွဲ့သည်ဝေယုံစွန်းနှစ်စွန်းဤချာနာချင်းကဲ့သို့သာရှိနေတော်မီ။ထို့ကြောင့်ဒုတိယအမျိုးစားသမိုင်းဝင်စာပေများကိုလည်းအထက်တွင်ရည်ညွှန်းခဲ့သောပထမအမျိုးစားသမိုင်းဝင်စာပေများနှင့်တူပြန်လည်သိမ့်စီ၍သူတတိမြတ်၏စာကြီးတိုင်းနှင့်မြို့သားရင်ကျမှုပြားတိုင်းတို့သာပို့ဆောင်ထားဖို့တင်လိပြီသို့မဟုတ်ပါကအစရှာ၍မရအောင်ပျောက်ပြက်သွားလိမ့်မည်ကိုဆိုရင်ရသည်ဤသမိုင်းဝင်စာပေများအပြင်တိုင်းတစ်ပါးနှင့်လူမျိုးကြားတို့၏အမြင်နှင့်ရှုထောင့်အထွေထွေမှမှတ်တမ်းတင်ရေးသားခြင်းပြုခဲ့ကြသောခီးသွားမှတ်တမ်းနန်းတွင်မှတ်တမ်းသမိုင်းနှင့်ရာဇဝင်စသည်တို့သည်လည်းအများပြားပင်ရှိသေးသည်ဤတရအမျိုးစားသမိုင်းဝင်စာပေများကိုကအထူးဝရိယစိုက်၍စီစစ်ကြည့်ရှုရန်လိုအပ်သည်မြန်မာနိုင်ငံနှင့်အိန္ဒိယနိုင်ငံများဖြစ်ကြကုန်သောတရုတ်ပြည်အိန္ဒိယပြည်တီဟိုယူရီးယားပြည်နှင့်လောပြည်စသောနိုင်ငံများသည်သမိုင်း၏ရှေ့ပဝေတနီအချိန်မှစ၍အဆက်အဆံများရှိခဲ့ကြသည်ထိုဆက်ဆံမှုများသမိုင်းတွင်တာယာပြပြချင်းနှင့်ပရိပခဖြစ်ပွားခြင်းများလည်းရှိခဲ့ကြသည်သာဖြစ်လေသည်အထူးသဖြင့်တနိုင်ငံနှင့်တနိုင်ငံဆက်ဆံမှုတာယာပြပြချင်းမရှိဘဲပရိပခနှင့်ဆက်မက်ဖြစ်ပွားကြစဉ်ကာလများကမှတ်တမ်းတင်ရေးသားခြင်းပြုခဲ့ကြသောနန်းတွင်းမှတ်တမ်းများရာဇဝင်များ၌တနိုင်ငံကအခြားတနိုင်ငံ၏အပေါ်သို့တစ်ဖက်သက်အဖြစ်ဖို့အစိုးချ၍မိမိကိုယ်မူကားကာကွယ်လျက်ဂုဏ်တင်ခြင်းများပြုလိပြုထရှိသည်ကိုရေပုံရအနေနဲ့တွေးရှိရသည်မြန်မာနိုင်ငံ၏ပြပဆက်ဆံရေးသမိုင်းတွင်အိန္ဒိယနိုင်ငံများနှင့်ဖြစ်ပွားခဲ့ရသောပရိပခအများပြားရှိသည့်အနေနဲ့အထူးသဖြင့်တရုတ်ပြည်ယူရီးယားပြည်တို့နှင့်ဖြစ်ပွားခဲ့ရသောပရိပခများအားပုံမများပြားလျက်ကြီးမားခြင်းလည်းရှိသည်ယင်းတို့ဖြစ်ပွားခဲ့သောပရိပခများနှင့်ပတ်သက်၍တရုတ်ဧကရာဇ်ဘုရင်၏နန်းတွင်းမှတ်တမ်းများနှင့်ယူရီးယားရာဇဝင်၌၎င်းတို့အမြင်ဖြင့်မြန်မာနိုင်ငံပေါ်၌သာစိုးစိုးဝါဝါအပြစ်ဖို့ပေါ်ပြထားခြင်းပြုကြတကယ်သို့မြန်မာရာဇဝင်၌လည်းအလားတူပင်တပတ်သက်ရေးသားခြင်းအမှုများကိုအနည်းငယ်များတွေ့ရှိရသည်ဤကဲ့သို့အိန္ဒိယနိုင်ငံများအချင်းချင်းဆက်ဆံကြရ၌ဖြစ်ပွားပေါ်ပေါက်လာသောပရိပခသဘောသည်မြန်မာနိုင်ငံနှင့်အိန္ဒိယနိုင်ငံများ၌လောက်သာရှိခဲ့ကြသည်ကမဟုတ်ပေကမ္ဘာနိုင်ငံ၏ပြပဆက်ဆံရေးသမိုင်းများတွင်ပေါ်ပေါက်ခဲ့ပေါ်ပေါက်ဆဲဖြစ်သောရေပုံရတရားမျှသာဖြစ်သည်နိုင်ငံတနိုင်ငံ၏ချုပ်ချာအာဏာကိုအခြားနိုင်ငံတနိုင်ငံကအတိမတ်ပြုခြင်းနှင့်ရိုသေခံခြင်းမရှိသည့်ကာလပတ်လုံးဤကဲ့သို့ပရိပခများသည်ရှိမြဲရှိနေကြလေဦးမည်လည်းဖြစ်သည်ထို့ကြောင့်သမိုင်းတခြား၌မြန်မာနိုင်ငံနှင့်အိန္ဒိယနိုင်ငံများဆက်ဆံခဲ့ရာတွင်မိမိတို့တိုင်းပြည်နှင့်လူမျိုးအသီးသီး၏ရှုထောင့်မှရေးသားထားခဲ့သောနန်းတွင်းမှတ်တမ်းရာဇဝင်နှင့်တမိုင်းစသည်တို့ကိုအကျွမ်းမဲ့လက်ခံယုံကြည်နေခြင်းကမသင့်လျော်တော့ပေ။ဟိုဘက်ဒီဘက်
နှစ်ဖက်မျှ၍လေးလာကြည့်ရှုရန်နှင့်ချင်းချင်းရန်လိုအပ်လျက်ရှိသည်ဤကဲ့သို့အင်ဒီဂျင်နိုင်ငံများနှင့်ပြပစစ်ဆန်ရေးတမိုင်းဝင်စာပေအများအပြားပင်လယ်ရခြားနိုင်ငံများမှမြန်မာနိုင်ငံနှင့်ဆက်ဆံကြရာတွင်၎င်းတို့၏အမြင်နှင့်ရှုထောင့်အထွေထွေမှမတန်တင်ရေးသားထားခဲ့ကြသောခီးသွွားမှတ်တမ်းစာအုပ်ရေးမှတ်တမ်းနှင့်မြန်မာနိုင်ငံတမိုင်းဟူ၍ပင်အမည်ပေးထားခဲ့ကြသောစာအုပ်စာတမ်းများအများပြားပင်ရှိလေသည်အာရတမောဒာနှင့်ကုန်သည်ကြီးများပေါ်တူဂီပင်လယ်သမားများနှင့်ကျေးဇားဆက်သားများဥရောပရှေ့အိန္ဒိယကံပဏီကြီးများအီတလီနှင့်ရုရှားခီးသည်ကုန်သည်ကြီးများနှင့်ပြင်သက်ပြည်တိန်စသောနိုင်ငံများသည်မြန်မာနိုင်ငံနှင့်တမိုင်း၏ပိုဝေသနီအချိန်မှစ၍အဆက်ဆံများရှိခဲ့ကြသည်၎င်းတို့အနက်မြန်မာနိုင်ငံအားဆက်မှတ်တိုက်ခတ်၍နှစ်ပေါင်း100ကျော်ကျော်မြဂျွန်ပြုဆက်ဆံသွားခဲ့ကြသောဗြိတိချ်ကိုလိုနီသမားများရေးသားခဲ့ကြသည့်အမှတ်တမ်းများနှင့်တမိုင်းမြေပေစာပေများကအထုသတိပြုစည်းစပ်ဖို့လိုအပ်သည်မြန်မာနိုင်ငံအားဗြိတိချ်တို့ကကျူးကျော်ဂျွန်ပြုခဲ့ကြသောကိုလိုနီသမိုင်းတလျှောက်၌၎င်းတို့၏ကျူးကျော်မှုများနှင့်ဂျွန်ပြုခြင်းများသည်တရားမျှတ၍မှန်ကန်သည့်အကြောင်းများကိုအမျိုးမျိုးအဖွံ့ဖွံ့ကာကွယ်ရေးသားထားခဲ့ကြသည်တို့တို့ရေးသားထားသောတမိုင်းဝင်စာပေများကိုမြန်မာပညာတတ်များကလက်ခံလာအောင်ကိုလည်း၎င်းတို့၏ကိုလိုနီဆိုင်ရာစာသင်ကျောင်းများနှင့်တက္ကသိုလ်ကျောင်းများတွင်စော်တင်သင်ကြားပို့ချခြင်းအထိခက်ပြောင်ပြောင်လုပ်ခဲ့ကြခြင်းကြောင့်ယခုခေတ်မြန်မာကျောင်းသားလူငယ်လူရွယ်များနှင့်ပညာတတ်များ၏တမိုင်းရေးရာတွေးခေါ်ဆင်ခြင်မှုတွင်ဗြိတိချ်ကိုလိုနီများ၏ဩဇာတော်များများလွှမ်းမိုးလျက်ရှိလေသည်တို့ကြောင့်ဗြိတိချ်ကိုလိုနီသမားများ၏တမိုင်းဝင်စာပေများကိုယခုကဲ့သို့လွတ်လပ်သောပြည်တော်စုခေတ်တွင်စာသင်ကျောင်းများတက္ကသိုလ်များနှင့်လူမှုစာကြည့်တိုက်များ၌ဘေးမဲ့လွတ်ပြေးရန်မသင့်လျော်တော့ပေ။အထက်တွင်ဖော်ပြခဲ့သောပထမနှင့်ဒုတိယအမျိုးအစားတမိုင်းဝင်စာပေများ၏သွားရာလမ်းသို့ပို့ဆောင်သင့်ပြီဟုထင်သည်။ဤကဲ့သို့အလင်းအခြေခံအားဖြင့်သုံးမျိုးသုံးစားမျှလေ့လာတွေးရှိထားရသောမြန်မာနိုင်ငံတမိုင်းဝင်စာပေများအပြင်အခြေခံအဖြစ်ဗားမြထူးခြားသက်လွင်ခြင်းမရှိဘဲနောက်ထပ်အမျိုးမျိုးဖွံ့ဖို့ရေးသားထုတ်ဝေနေကြသောတမိုင်းနှင့်ရာဇဝင်အမည်ပေးစာအုပ်စာတမ်းအများပြားကိုပလူပြန်တကဲ့သို့ရက်စီနောက်ဖွဲ့ရာစိုးရင်ဖွဲ့ရာတွေ့မြင်နေရသည်တမိုင်းဟူ၍၎င်းရာဇဝင်ဟူ၍၎င်းအမည်ပေးကရေးသားထုတ်ဝေနေကြသောအထက်ပါစာအုပ်စာတမ်းများကိုတိခံ၍စီစက်လေလာကြည့်သောအခါ၌လဲထူဆောင်းစာရများသည်များသောအားဖြင့်၁ပရိဒရခေရာဇဝင်များနှင့်အရေးတော်ပုံများကိုအချင်းချင်း၍ဖြစ်စေ၂ဗြိတိရှ်ကိုလိုနီဆိုင်ရာသမိုင်းပညာရှင်များ၏သမိုင်းဟောင်းများကိုအချင်းချင်း၍ဖြစ်စေသို့မဟုတ်ပြန်လည်၍ပြုပြင်ရေးသား၍ဖြစ်စေပုံနှိပ်ထုတ်ဝေနေကြခြင်းဖြစ်သည်ကိုသာအများအားဖြင့်တွေ့ရှိရလေသည်တို့ရတွင်စိုးရင်ပေါ်ရအကောင်းဆုံးပြဿနာမှာထိုသမိုင်းနဲ့ရာဇဝင်အမည်ပေးစာအုပ်စာရမ်းများကိုကျောင်းသားလူငယ်များလေးလာဖတ်ရှုရန်နဲ့သင်ကြားကြက်မှတ်ရန်အတွက်ရန်နှိပ်ထုတ်ဝေနေကြခြင်းပင်ဖြစ်သည်ထို့ကြောင့်ဤကဲ့သို့ဗယံပရာလုံနေဖြစ်နေသောအမှုခင်းကြီးတစ်ရက်ကိုပေါ့ပေါ့တန်တန်ကြည့်မနေသင်ပဲမျောမျောမြင်မြင်နဲ့လေးလေးနက်နက်စဉ်းစားရည်ရွယ်သင်လာပေပြီမိမိနိုင်ငံဤသမိုင်းကိုဖတ်ရှုလေးလာရကောင်းမှန်းမတိသောလူမျိုးသည်အတိတ်ကမိမိကျူးလွန်ခဲ့ပြီးသောအမားရွတ်များကိုထပ်မံကျူးလွန်ခြင်းပြုရန်အတွက်ကြမာငင်လက်ရှိလိမ့်မည်ဟု၍ဂျော့စန်ထရာယနာကရည်ညွှန်းခဲ့တော်လဲယခုပုံတိုင်းဆိုလျှင်ကျွန်တော်တို့ပြည်တော်စုသမရမြန်မာနိုင်ငံတော်၌မိမိနိုင်ငံ၏တမိုင်းကိုအမျိုးမျိုးဖွံ့ဖို့နှင့်အလွယ်လွယ်ချော်ချော်လေးလာဖတ်ရှုခြင်းပြုနေကြသောလူမျိုးအတွက်အဘယ်သို့စိုးပွဲရာရှိတော်မည်နည်းဟု၍ရင်သက်ညီးတွားရမည်ကဲ့သို့ရှိနေလေပြီထို့ကြောင့်ခေမီတိုတက်လျက်စိတ်ကျင့်တဲ့ဖွယ်ရာတမိုင်းတဆောင်တကြမ်းမြမတွေ့ရမမြင်ရသေးဟု၍နီတန်းချီလိုက်ရခြင်းဖြစ်သည်တမိုင်းတဆောင်ကအရေးကြီးလိုအပ်လျက်ရှိကြပြီတမိုင်းဆိုသည်ကအဖယ်နည်းမြန်မာနိုင်ငံတနိုင်ငံ၏တမိုင်းဟူသည်ကအဖယ်နည်းမြန်မာနိုင်ငံတနိုင်ငံဟူ၍လူတို့ကကာလဒေတာနှင့်ဘယောဂအလျောက်သတ်မှတ်ပိုင်းခြားထားရှိသောပထဝီဒေတာတစ်ခုနှင့်
ထိုဒေသအတွင်း၌အတ္တိတကျစုဝေးနေထိုင်လျက်ရှိကြသောလူ့ဖွဲ့စည်းတရက်တို့၏ဆက်ဆံရေးနှင့်ယင်းဆက်ဆံရေးအပေါ်တွင်ခြေခံ၍ထိုဒေသနှင့်ထိုလူမျိုးအဖွဲ့အစည်းတို့၏ဘဝအဆင့်ဆင့်ဖြစ်ပေါ်တိုးတက်လာမှုနှင့်ပြောင်းလဲမှုများသည်နိုင်ငံတစ်နိုင်ငံ၏သမိုင်းပင်ဖြစ်လေတော်သည်ပထဝီဒေသတစ်ခုနှင့်လူ့ဖွဲ့စည်းတရက်တို့၏ဆက်ဆံရေးဆိုသည်ကအဘယ်နည်းလူ့ဖွဲ့စည်းတရက်တို့၏ယက်တီနေထိုင်မှုအတွေ့စာဝတ်နေမှုစသည်တို့သည်မရှိမဖြစ်သောပြဿနာကြီးများဖြစ်သည်တို့ပြဿနာကိုပြေလည်ရာပြေလည်ချောင်းအတွက်လူတို့သည်မြေကဲ့သို့ဖြည့်ရှင်းခြင်းပြုကြသည်လူတို့၏အသက်ရှင်ရေးအတွက်မရှိမဖြစ်ဖြစ်သောစားဝတ်နေမှုပစ္စည်းများသည်မိုးမြင့်ပုံမှအလိုလျောက်ကျလာသည်ကမဟုတ်ချေတို့ကြောင့်မိမိတို့နေထိုင်လျက်ရှိကြသောပထဝီဒေသတဘာပောင်းခြင်း၌သာထိုပြဿနာများပြေလည်ရာပြေလည်ချောင်းအတွက်လူတို့သည်ဖြည့်ချင်းချင်းပြုကြရသည်ဤသို့ဖြည့်ချင်းရခြင်းအမှုသည်ပင်ပထဝီဒေသတစ်ခုနှင့်လူ့ဘွယ်စီတရက်တို့၏ဆက်ဆံရေးပင်ဖြစ်လေတော်သည်ထိုဆက်ဆံရေးနှင့်ကင်း၍ညီသည့်လူ့ဘွယ်စီမြပထဝီဒေသတစ်ခုအတွင်း၌ယက်တီနေထိုင်ကြခြင်းမရှိပေထို့ကြောင့်ဤဆက်ဆံရေးကိုတမိုင်းဝင်ဆက်ဆံရေးဟု၍ခေါ်ကြသည်တို့ရတွင်တဘာဝပောင်းခြင်းသည်အဝိညာဏကမျှတာဖြစ်လေသည်ထို့ကြောင့်လူတို့၏စန္ဒစေတနာနှင့်အကျက်တဲစသည့်တို့ကိုအလင်းသိရှိလိမ့်မည်မဟုတ်တကဲ့သို့ဗနာမပြုလိမ့်မည်လည်းမဟုတ်ချေ၎င်း၏တဘာဝဓမ္မတရားသဘောအတိုင်းသာလျှင်ဖြစ်ပေါ်တိုးတက်နေလိမ့်မည်ဖြစ်သည်၎င်း၏ပောင်းခြင်းသို့တိုးဝင်စုဝေးလာကြသောလူသားတို့ဥပ္ပခာသဘောနှင့်သာရင်ဆိုင်ခြင်းဆက်ဆံခြင်းပြုလိမ့်မည်ဖြစ်သည်လူတို့ကခါရဝတ်တွားခြင်းနှင့်တောင်းမှန်တိုးချိုးခြင်းပြုကြသောအမှုတို့ကိုအလင်းပင်နားလည်ခြင်းရှိလိမ့်မည်မဟုတ်တကဲ့သို့၎င်းအားချင်းချောက်ကျိန်တွယ်ခြင်းပြုကြသောအမှုများကိုလည်းကြားနာခြင်းရှိလိမ့်မည်မဟုတ်ချေတို့ရတွင်၎င်းဖြစ်ပေါ်တိုးတက်မှုလမ်းကြောင်းနှင့်ထိုလမ်းကြောင်း၏တဘာဝဓမ္မတရားသဘောကိုသိမြင်နားလည်၍၎င်းအားယဉ်ကျေးသိမ့်မွေ့စေတတ်သောတကုရှင်၏ရှေးမောက်တွင်မူကားတဘာဝပောင်းခြင်းသည်နာဂံကျွနွန်တက်သောသဘောရှိသည်ယင်းသဘောရှိသောတဘာဝပောင်းခြင်းနှင့်ဆက်ဆံရင်းလူတို့သည်မိမိတို့အတွက်မရှိမဖြစ်သောစာဝတ်နေမှုပြဿနာများကိုဖြေခြင်းချင်းပြုကြရလေသည်ထို့မှုသည်တက်တာလွယ်ကူသောအမှုကားမဟုတ်ချေတင်းငယ်သောကိစ္စလည်းမဟုတ်ချေဥပ္ပခာပြုနိုင်ုံမျှသာလည်းမဟုတ်သေးဘဲရံဖန်ရံခါရံလိုတတ်သောသဘောလည်းရှိသောတဘာဝပောင်းခြင်း၌လူတို့သည်မိမိတို့၏လောအားစွမ်းမကားစာဝတ်နေရေးအတွက်ဆွန့်ဆော့ဆားဆားနှင့်ပင်ပန်းကြက်တဲစွာရှာကြံလှုပ်ဆောင်ခြင်းအမှုတို့ကိုပြုကြရသည်ဆင်ဆက်ထိုမှုသည်တေရေးရှင်ရေးစစ်ပွဲကြီးတရက်ကိုမနာမနေခုခံတိုက်ခတ်ခြင်းပြုနေရတကယ်တို့သာရှိကြသည်ယင်းတို့မှမပြုနိုင်အားလျင်လူအဖွဲ့အစည်းတရက်သည်တဘာဝပောင်းခြင်းဤဖြစ်သိမ်းခြင်းတော်လဲခံရပေလိမ့်မည်သို့မဟုတ်ယင်းပထဝီဒေသမှအခြားအရက်တစ်ပါးသို့ပြောင်းရွှေ့ထွက်ပြေးခြင်းတော်လဲပြုရလိမ့်မည်ဤသဘောကိုရည်ညွှန်း၍တဘာဝဓမ္မပညာရှင်ကြီးတူဖြစ်သူချားလ်ဒါဝင်ကစွမ်းပကားထုတ်နိုင်သူသာတည်တံ့လိမ့်မည်ဟု၍ဆိုခြင်းလဲဖြစ်လိမ့်မည်အထက်ဖော်ပြပါဖြစ်ရများသည်မြန်မာနိုင်ငံတမိုင်း၌လဲဖြစ်ပေါ်ကျွန့်တွေ့ခဲ့ရဘူးဟန်ရှိလေသည်မြန်မာနိုင်ငံ၏ရှေ့ကြဆုံးလူအဖွဲ့အစည်းများအနက်နီဂရစ်တိုနှင့်အင်ဒိုနီးရှားအနယ်ဝင်ရှေ့လူဟောင်းများသည်လွန်ခဲ့သောနှစ်2000တာတာခန့်ကမြန်မာနိုင်ငံမှအခြားတစ်ပါးသို့စွန့်ခွာပြောင်းရွှေ့သွားခဲ့ကြပြီးလျှင်တိဘက်ဗမာမျိုးနွယ်ဦးများဖြစ်လိမ့်မည်ဟုယူဆထားကြသောပြူကယန်နှင့်တက်လူမျိုးများအနက်တွင်ပြူနှင့်ကယန်တို့သည်လွန်ခဲ့သောနှစ်2000ခန့်လောက်ကပင်လုံးဝတိမ်ကွက်၍ပျောက်ကွယ်သွားကြလိမ့်မည်တယ်လူမျိုးစုများသည်လည်းယခုခေတ်တွင်တင်ကောပျောက်ပြစ်လူနီနီခြေသို့ဆက်ရောက်လျက်ရှိသည်တို့ရတွင်ယင်းတိဘက်ဗမာအနွယ်ဝင်များနှင့်မရှိမနှောင်းပင်မြန်မာနိုင်ငံအတွင်းသို့ဝင်ရောက်လာခဲ့ကြဟန်ရှိသောထိုင်းအနွယ်ဦးကရင်လူမျိုးများသည်၎င်းတို့၏တဘာဝပတ်ဝန်းကျင်အားရာစုနှစ်ပေါင်းများစွာခုခံတိုက်ခိုက်လာခဲ့ကြပြီးနောက်ယခုခေတ်တွင်လူမျိုးစုကြီးတစုအဖြစ်ကြန့်ခိုင်တည်တံ့လျက်ရှိသည်ထို့ကြောင့်အထက်တွင်ဖော်ပြခဲ့သောနီဂရက်တို
အင်ဒိုနီးရှားနဲ့တိဘက်ဗမာအနွယ်ဦးလူမျိုးစုတို့၏ဂျမာမျိုးမှကင်းဝေးအေဂျင်စီနိုင်ရန်အတွက်လူပွဲစီတရက်သည်မိမိ၏သဘာဝပတ်ဝန်းကျင်နှင့်ဆက်ဆံရင်းမိမိတို့အတွက်မရှိမဖြစ်သောစားဝတ်နေမှုပြဿနာအရာရာတို့ကိုဖြေရှင်းခြင်းပြုကြရသည်ဤကားလူပွဲစီတရက်နှင့်ပထဝီဒေသတို့ကုတို့၏ဆက်ဆံရေးပင်ဖြစ်ချေသည်တို့ရတွင်လူသားနှင့်သဘာဝတို့၏ယင်းဆက်ဆံရေးကိုအခြေခံ၍ထိုပထဝီဒေသနှင့်လူပွဲစီ၏တဘာဝသည်မြေကဲ့သို့အဆင့်ဆင့်ဖြစ်ပေါ်တိုးတက်ခဲ့ကြသည်။မြေကဲ့သို့ပြောင်းလဲခဲ့ကြသည်။ပထဝီဒေသတစ်ခု၏ဖြစ်ပေါ်တိုးတက်မှုနှင့်ပြောင်းလဲမှုတို့ကိုရှေးဥစွာကြည့်ရှုလေ့လာကြအောင်ဆို။နိုင်ငံတစ်နိုင်ငံဟူ၍လူတို့ကပိုင်းခြားထားကြသောပထဝီဒေသတစ်ခု၏ဘဝအဆင့်ဆင့်ဖြစ်ပေါ်တိုးတက်မှုပြောင်းလဲမှုများနှင့်ပတ်သက်၍အကြောင်းနှစ်ကြောင်းရှိတတ်သည်။၎င်းတို့မှာတဘာဝဓမ္မတရားသဘောအရဖြစ်ပေါ်မှုနှင့်လူတို့ဤပဲ့ပြင်သောပြောင်းလဲမှုများဖြစ်ကြသည်ပထဝီဒေသတစ်ခုဤတဘာဝဓမ္မတရားအလျောက်ဖြစ်ပေါ်ပြောင်းလဲမှုများကိုတမိုင်းဘာသာရပ်တွင်တရားထက်တွင်စဉ်းစားခြင်းမပြုတတ်ကြဘဲသစ္စာရာဘူမိဗေဒပညာ၌သာထည့်သွင်းခြင်းပြုလေရှိကြသည်တို့ရတွင်လူပွဲစီတရားဤဖြစ်ပေါ်တိုးတက်မှုနှင့်လည်းဆက်ဆက်ကျုံးဝင်နေပြန်သောကြောင့်အဓိကသဘောနှင့်မဟုတ်သည့်တိုင်အောင်ရေပွန်ရသဘောအနေနဲ့ထည့်သွင်းစဉ်းစားခြင်းပြုကြရလေသည်မြန်မာနိုင်ငံ၏သဘာဝတမိုင်းတလျှောက်၌သဘာဝဓမ္မတရားသဘောအရကြီးမားသောဖြစ်ပေါ်ပြောင်းလဲမှုများရှိခဲ့ပူသည်ထင်ရှား၍များစွာအရေးကြီးသည်ဟုသစ္ဆိုင်ရာဘူမိဗေဒပညာရှင်များယူဆထားကြသောအဖြစ်အပျက်ကြီးနှစ်ရပ်ကိုကိုးကားဖော်ပြခြင်းပြုလိုသည်ယင်းအဖြစ်အပျက်နှစ်ရပ်ဟူ၍သာခွဲခြားသတ်မှတ်ကြတော့လေတစ်ခုနှင့်တစ်ခုသည်ခွဲခွာ၍မဖြစ်နိုင်အောင်မိခိုဆက်ဆက်နေကြသည်၎င်းတို့မှာ ARR မြစ်ကြောင်းပြောင်းလဲခြင်းနဲ့ယခုခေတ်တွင် ARR တိုင်းဟူ၍သတ်မှတ်ခေါ်လေးရှိကြသောမြဝကျွန်းပေါ်ဒေတာကြီးဖြစ်ပေါ်လာခြင်းတို့ပင်ဖြစ်သည်မြန်မာနိုင်ငံ၏သဘာဝပထဝီပညာရှင်ကြီးတူဦးဖြစ်သော Deeply Step ကမန္တလေးအထက်ပိုင်း ARR မြစ်ညာသည်မူလကယခုစက်တောင်းမြဝနှင့်တဆက်ထဲဖြစ်၍ချင်းတွင်းမြစ်သည်ယခုကဲ့သို့ ARR မြစ်နှင့်ပေါင်းစုံခြင်းမရှိသေးဘဲ၎င်းဘာသာတိချာပင်လေတို့စီစင်းသည်ဟုအယူရှိသည်ထိုအချိန်ကမြဝကျွန်းပေါ်ဒေသသည်ဖြစ်ပေါ်ခြင်းမရှိသေးဘဲပင်လေတိန်သည်ယခုပြည်မြို့အနီးနားတစ်ဝိုက်သို့တက်ရောက်နေခဲ့ပူသည်ဟူ၍လဲခံမှန်းသည်မြန်မာနိုင်ငံ၏တဘာဝပထဝီအနေထားသည်မူလကထိုကဲ့သို့ရှိနေခဲ့ရမှမြန်မာနိုင်ငံအလဲပိုင်းဒေသတွင်ပုတ်ပါမီးတောင်လှုပ်ရှားပောက်ကွဲမှုနှင့်ရေလွှာလှုပ်ရှားပြောင်းလဲမှုကြောင့်အေယာရီမြစ်သည်၎င်း၏မူလရေစီးကြောင်းပြောင်းလဲသွားပြီးလျှင်စက်တောင်းမြစ်နှင့်လည်းရေစီးပြက်ကချင်းရွတ်မြစ်နှင့်ယခုကဲ့သို့ပေါင်းစုံသွားခြင်းဖြစ်သည်ဟုအဆိုရှိသည်ယခုကဲ့သို့အေယာရီမြစ်ညာနှင့်ချင်းရွတ်မြစ်တို့ပေါင်းစုံမိခဲ့ကြပြီးနောက်၎င်းမြစ်ကြောင်းနှစ်ကြောင်းမှပါလာကြသောမြေနုများသည်အနှစ်တရာလျင်မြေသားသုံးမိုင်ခန့်ဖြစ်ပေါ်စေ၍နှစ်ရာစုများစွာကြာညောင်းလာသောအခါပြင်းမြုပ်အောင်ပိုင်းရှိ ARR မြဝကျွန်းပေါ်ဒေတာကြီးသည်တဖြည်းဖြည်းပေါ်ပေါက်လာခြင်းဖြစ်သည်ဟုတွက်ချက်ယူဆလေသည်။ဤကပထဝီဒေတာတစ်ခု၏တဘာဝဓမ္မတရားသဘောအရဖြစ်ပေါ်ပြောင်းလဲမှုဖြစ်လေသည်။ဤကဲ့သို့ဖြစ်ပေါ်ပြောင်းလဲမှုသည်ဘူမိဗေဒပညာရပ်၌သာလျှင်အကျုံးဝင်၍သမိုင်းဘာသာရပ်နှင့်ကဆက်ဆက်မှုသဘောလောက်သာရှိသည်။ထို့ကြောင့်သမိုင်းဘာသာရပ်နှင့်သာကျုံးဝင်ခြင်းရှိသောလူသားနှင့်တဘာဝတို့ဆက်ဆံရေးမှဖြစ်ပေါ်လာသောပြောင်းလဲမှုများကိုလေ့လာရန်လိုအပ်သည်လူတို့သည်မိမိအတွက်မရှိမဖြစ်သောစားဝတ်နေမှုပစ္စည်းများကိုရှာကြံလွတ်ဆောင်ကြရင်၎င်းတို့၏သဘာဝပတ်ဝန်းကျင်မှတော်ရိုင်းမြက်မဲကြီးကိုခုတ်ထွင်ဖယ်ရှား၍လေယာဆင်းမြောင်းများရေရင်းရေကန်များနှင့်မြို့ပြပြေရွာများကိုတည်ထောင်ခဲ့ကြသည်မြင့်မောက်ထူထပ်သောတောင်တန်းကြီးများကိုလည်းဖြိုဖျက်လျက်ဆက်ယုံအလို့ယုံများလူနေအင်ချေများဖြင့်တာယာစီပင်စေခဲ့ကြသည်ရေရှမ်း၍မကြာခဏဒုက္ခပြုတတ်သောမျက်မှကြီးများကိုတာဒမန်တုတ်ကာရေကြီးတိမ်မွေ့စေပြီးလျှင်ရေပိုရေရှမ်းများကို၆တွေ့မုတ်တိတ်သောဂန္ဓာယာများအတွင်းသို့တွေ့တန်း၍စိမ့်လန်းဆူပြေစေခဲ့သည်ရေသွဲယူငင်ရန်ခက်ခဲသောဂန္ဓာယာများ၌တစ်ပင်များစိုက်ပျိုးထူထောင်ကမိုးကိုရွာသွန်းစေခဲ့သည်ဤကဲ့သို့လျှင်
မိမိတို့နေထိုင်လျက်ရှိသောပထဝီဒေသတစ်ခုကိုအမျိုးမျိုးပုံပုံပြောင်းလဲစေခဲ့ကြသည်မြန်မာနိုင်ငံတမိုင်း၌လည်းလူတို့သည်ဤကဲ့သို့ပြဲ့ပြင်ခဲ့ကြသောပြောင်းလဲမှုများများပြားပင်ရှိသည်မိုးကောင်ရေရှား၍ကန္နာယတပိုင်းသာသာမြဖြစ်သောမြန်မာနိုင်ငံအလဲပိုင်းဒေသတစ်ဝိုက်တွင်ရှေးလူများသည်ရေတွင်းရေကန်များဆယ်မြောင်းများဖောက်လို့တူးဖော်၍လေယာကိုင်းကျွန်းများမြို့ပြပြည်ရွာများတီထောင်ခဲ့ကြသည်မှာအထင်ရှားဖြစ်သည်ဤကားပထဝီဒေသတစ်ခုနှင့်လူပွဲစီတရက်တို့၏ဆက်ဆံရေးကိုအခြေခံလျက်နိုင်ငံတနိုင်ငံဟု၍လူတို့ကပိုင်းခြားသတ်မှတ်ထားကြသောပထဝီဒေသတစ်ခု၏ဘဝအဆင့်ဆက်ဖြစ်ပေါ်တိုးတက်မှုနှင့်ပြောင်းလဲမှုများပင်ဖြစ်သည်တို့ရတွင်လူပွဲစီတရက်၏ဘဝသည်မြေကဲ့သို့အဆင့်ဆက်ဖြစ်ပေါ်တိုးတက်ခြင်းရှိသည်နိမြေကဲ့သို့ပြောင်းလဲခြင်းရှိသည်နိဤအချက်ကိုလေးလာကြည့်ရှုကြစို့လူပွဲစီတရက်၏ဘဝအဆင့်ဆက်ဖြစ်ပေါ်တိုးတက်မှုနှင့်ပြောင်းလဲမှုကိုလူသားနှင့်တဘာဝတို့၏ဆက်ဆံရေးဖြစ်သောစာဝတ်နေမှုနှင့်ပစ္စည်းများအတွက်ရှာကြံလုံဆောင်ကြသောလုပ်ငန်းသို့မဟုတ်အားထုတ်မှုတို့အပေါ်တွင်အရင်ကံအဖြစ်တွေ့ရှိရသည်တဘာဝကဝရောက်ဖြစ်တွင်ဆက်ဖက်သောအခန်းမှာတမညမြသာဖြစ်သည်များစွာအရေးပါအရာရောက်ခြင်းလည်းမရှိလာပေထို့သောဆိုလိုက်သည့်အတွက်လူသမား၏ဖြစ်ပေါ်တိုးတက်မှုတွင်တဘာဝ၏အခန်းကိုထည့်သွင်းစဉ်းစားခြင်းပြုရန်မလိုတော့ဟူ၍လည်းရည်ညွတ်နေခြင်းကမဟုတ်ချေလူဖွယ်စီတရက်၏ဘဝဖြစ်ပေါ်တိုးတက်မှုတွင်တဘာဝ၏ဆွတ်ဖွဲ့မှုသည်ရံဖန်ရံခါကြီးစွာသောအဟံတာဖြစ်တတ်သည်ကိုလည်းတွေ့ရသည်15ရာစုလောက်ကကိုလံဘတ်သည်ကဘာသက်ကိုတွေ့ရှိသောအခါတွင်ကဘာသက်ရှိအိန္ဒိယလူနီများသည်ဥရောပနှင့်အာရှတိုက်များထက်များစွာခန့်နောက်ကျန်ရစ်လျက်အလွန်ရှိကြသောလူဖွဲ့စည်းစစ်၌သာရှိနေသေးသောလုပ်ငန်းနှင့်တိရစ္ဆာန်မွေးမြူသောလုပ်ငန်းများကိုပင်ပြုတ်လုတ်တက်ခြင်းနှင့်ပြုတ်လုတ်ခြင်းများမရှိသေးချေထို့သို့ဖြစ်ရခြင်းမှာအဘဲကြောင့်ဒီတမိုင်းပညာရှင်ကြီးတူဖြစ်သောလူးဝစ်မော်ဂန်ကအိန္ဒိယလူနီများသည်တဘာဝ၏ဆွတ်ဖက်ဟန်တားမှုများကိုခံရသောကြောင့်ဖြစ်သည်ဟုလေ့လာတင်ပြသည်၎င်း၏လေ့လာတင်ပြချက်အရကိုလံဘတ်ကဘာသက်ကိုတွေ့ရှိသောအချိန်ထိထိုဒေသ၌ထွန်ရက်စာပြေးလုပ်ငန်းပေါ်ပေါက်နိုင်ရန်အတွက်ပြောင်းတမျိုးမှလွေဂျုံစပားနှင့်မူရောစသောတိနှံမျိုးစီများလုံးဝမရှိသေးဟုဆိုသည်ဒရိစံမွေးမြူသောလုပ်ငန်းပေါ်ပေါက်လာနိုင်ရန်အတွက်လဲထိုကဘာတက်၌လာမားဆိုသောဒရိစံတမျိုးကလွဲ၍ငင်းနွားစိတ်တိုးနှင့်ဝက်စသောဒရိစံများလုံးဝမရှိဟုဆိုသည်ဤကလူဖွဲ့စီတရက်ဤဘဝဖြစ်ပေါ်တိုးတက်မှုတည်းတဘာဝကဝင်ရောက်ဆွတ်ဖက်ခြင်းနဲ့ဟန်တားခြင်းပြုခဲ့သောဖြစ်ရပ်တစ်ခုဖြစ်သည်။တို့ရတွင်ထိုကဲ့သို့သောဆွတ်ဖက်ဟန်တားမှုများသည်ယာယီများသာဖြစ်နိုင်သောကိစ္စဖြစ်သည်။လူတို့သည်ထိုဟန်တားများကိုလွယ်လင့်တကူကြော်လွှားဖယ်ရှား၍၎င်းတို့၏ဖြစ်ပေါ်တိုးတက်မှုဆိုင်ရာလမ်းကြောင်းအတိုင်းချီတက်သွားကြသည်သာဖြစ်သည်။ယနေ့ကဘာသက်ကိုလှမ်း၍ကြည့်လိုက်လျင်ထိုချက်မှန်ကန်ကြောင်းသက်သေခံနေသည်။ထို့ကြောင့်လူဖွဲ့စည်းတရက်၏ဘဝအဆင့်ဆင့်ဖြစ်ပေါ်တိုးတက်မှုနှင့်ပြောင်းလဲမှုများကို၎င်းတို့၏စားဝတ်နေမှုပြဿနာအတွက်ဖြေရှင်းသောလုပ်ငန်း၌သာခြေခံခြင်းအပြင်လေးလာရှာဖွေခြင်းအမှုကိုပြုရပေသည်ဤကဲ့သို့လူဖွဲ့စည်းတရက်၏စားဝတ်နေမှုအတွက်ရှာကြံလုံဆောင်ခြင်းပြုရသောအလုပ်ကိုနိုင်ငံ၏ဘောဂဗေဒနှင့်သမိုင်းဝိဇ္ဇာပညာရှင်များ၏ဝေါ်ဟာရအပြင်ကုန်ထုတ်လုပ်ငန်းဟူ၍လည်းခေါ်ခြင်းပြုသည်ရင်ကွန်ထရိုးလုပ်ငန်းကိုမိခိုး၍သာလျှင်လူဖွဲ့စည်းတရက်သည်အသက်ရှင်တည်တက်နိုင်သည်ဖြစ်ရကားကွန်ထရိုးလုပ်ငန်းတိုးတက်သည်နှင့်လူဖွဲ့စည်းတရက်သည်လည်းတိုးတက်နေမည်ဖြစ်သည်ထို့အတူကွန်ထရိုးလုပ်ငန်းတန်ဆိုင်နေသည်နှင့်အမျှလူဖွဲ့စည်း၏တိုးတက်မှုသည်လည်းတန်ဆိုင်နေမည်ဖြစ်သည်ထို့ကြောင့်လူဖွဲ့စည်းတရက်၏သမိုင်းကိုဝိဇ္ဇာနိကြကြစူးစမ်းလေ့လာခြင်းပြုရပေသည်ကွန်ထရိုးလုပ်ငန်းတစ်ခုကိုစူးစမ်းလေ့လာသောအခါအခြေခံအပိုင်းကြီးနှစ်ပိုင်းကိုတွေ့ရသည်၎င်းတို့မှာ၁ကုန်ထုတ်ဆွမ်းအစုအပိုင်းနှင့်၂ကုန်လုတ်ဆက်ဆံရေးအပိုင်းတို့ဖြစ်သည်ဤကဲ့သို့အပိုင်းနှစ်ပိုင်းရှိသည့်အနေတွင်ကုန်ထုတ်ဆွမ်းအစုအပိုင်းသည်ဒီကအပိုင်းဖြစ်၍ကုန်လုတ်ဆက်ဆံရေးအပိုင်းသည်အောက်ခံအပိုင်းဖြစ်သည်တို့ရတွင်လက်အောက်ခံဖြစ်သောကုန်လုတ်ဆက်ဆံရေးအပိုင်းသည်အဓိကဖြစ်သော
ကွန်ထုတ်စွာစုအပိုင်းကိုပြန်လဲပဲ့ပြင်ပေးတတ်သောတကုတ်တတိလည်းရှိသည်ကွန်ထုတ်စွာစုများကအဘယ်နည်းမိမိတို့အတွက်စားဝတ်နေမှုကုန်ပစ္စည်းများကိုရှာကြံထုတ်လုပ်ရ၌လိုအပ်သောကုန်ကြမ်းများကို၎င်း၏သဘောပတ်ဝန်းကျင်၌လူတို့သည်ထုတ်ယူရရှိနိုင်သည်တို့ရတွင်ယင်းကုန်ကြမ်းများကိုထုတ်ယူရ၌၎င်းကုန်ကြောများဖြစ်လာသည့်အထိလုံဆောင်ခြင်းပြုရ၌၎င်းလူတို့၏လုံအားစွမ်းပကအပြင်ကုန်လုတ်ကရိယာတန်စာပလာများကုန်လုတ်အတွေ့အကြုံနှင့်ကုန်လုတ်ကျွမ်းကျင်မှုစသည့်တို့သည်လိုအပ်လာသည်မရှိလျင်မဖြစ်သောလိုအပ်ချက်များလည်းဖြစ်သည်ယင်းကုန်လုတ်ကရိယာတန်စာပလာများကုန်လုတ်အတွေ့အကြုံနှင့်ကျွမ်းကျင်မှုစသည့်တို့သည်ကုန်ထုတ်စွမ်းအားစုများပင်ဖြစ်သည်လူပွဲစီတရက်သည်ယင်းကုန်ထုတ်စွမ်းအားစုများဖြင့်သာလျင်ကွန်ထုတ်လုပ်ငန်းတစုကိုထူထောင်ခြင်းပြု၍ဖြစ်နိုင်သည်။တဘာပောင်းခြင်းနှင့်ယင်းကွန်ထုတ်ဆွမ်းအားစုများဖြင့်သာလျှင်မိမိတို့အတွက်မရှိမဖြစ်သောစားဝတ်နေမှုကုန်ပစ္စည်းများကိုထုတ်လုပ်ခြင်းပြုနိုင်သည်။ထို့ကြောင့်ကွန်ထုတ်လုပ်ငန်းတစု၏ထုတ်ကုန်ဆွမ်းအားစုသည်လူပွဲစီတရက်နှင့်တဘာပောင်းခြင်း၏စစ်ဆန်ရေးအနေအထားကိုထင်ဟပ်ဖော်ပြခြင်းပြုမျှတာမကလူတို့က၎င်းတို့၏သဘောပေါင်းခြင်းပေါ်၌ရည်ရွယ်မြင့်မြလွှမ်းမိုးကြော်လွားခြင်းပြုလျက်ရှိပြီးဆိုတာတမန်ရေးရာအချက်ကြီးတစ်ချက်ကိုလည်းအထင်ရှားဖော်ပြထားသည်တို့ရတွင်ကွန်ထုတ်ဆွမ်းအားစုများသည်ကွန်ထုတ်လုပ်ငန်းစုတစ်ခု၏အပိုင်းတစ်ပိုင်းမျှသာဖြစ်သည်ကွန်လုံးစစ်ဆန်ရေးဆိုသည်ကအပင်သည်ကွန်ထုတ်လုပ်ငန်းတစ်ခုကိုစတင်၍ထူထောင်ခြင်းပြုသည်နှင့်တပြိုင်နက်လူတို့သည်မိမိတို့အချင်းချင်းမလွဲသာမရှောင်သာသောဆက်ဆံရေးများအတွင်သို့ဝင်ရောက်ချင်းပြုကြရသည်မိမိတို့အချင်းချင်းဆက်ဆံခြင်းတမဝါယမပြုခြင်းအပြင်သာလည်းလူသည်ကွန်ထုတ်လုပ်ခြင်းမှုကိုပြုလုပ်နိုင်သည်လူသည်အဖွဲ့အစည်းနှင့်၎င်းဆက်ဆံရေးနှင့်၎င်းကင်းလွတ်၍မိမိဘာသာတူးတယောက်ထဲထိုမှုကိုမပြုနိုင်စွမ်းချေတဘာပောင်းခြင်းကလူဆိုသောတရဝါအားအဖွဲ့အစည်းအစုဝေးနှင့်နေထိုင်လျက်ဆက်ဆံလျက်မိမိတို့အချင်းချင်းတမဝါယမပြုတက်မှအသက်ရှင်ခွင့်ပြုလေသည်ထို့ကြောင့်အကျဉ်သူတူတယောက်သည်မိမိစံထရှိသည်ဖြစ်စေမရှိသည်ဖြစ်စေစာဝတ်နေမှုကုန်ပစ္စည်းများကိုထုတ်လုပ်ရာတွင်တဘာပောင်းခြင်းနှင့်ဆက်ဆံခြင်းပြုရုံနှင့်ဝလုံးလောက်သေးပဲအခြားသောသူများနှင့်လည်းတနည်းမဟုတ်လျင်တနည်းဖြစ်သောဆက်ဆံရေးအတွင်သို့ဝင်ရောက်ခြင်းပြုရသည်ဤအချက်ကိုရည်စူး၍ဆိုကရတီးစ်ကလူသည်ဆက်ဆံခြင်းပြုရသောတရားဖြစ်သည်ဟုဆိုခဲ့ခြင်းဖြစ်သည်ဤကဲ့သို့မိမိတို့စားဝတ်နေမှုများအတွေ့ကွန်ပျူတာများကိုထုတ်လုပ်ကြရ၌လူတို့အချင်းချင်းမလွဲသာမချောင်သာပြုကြရသောဆက်ဆံရေးသည်ကုန်လုံးဆက်ဆံရေးပင်ဖြစ်သည်လူတို့အချင်းချင်းဤသို့တမဝါယမပြုလုပ်ကြရသောကုန်လုံးဆက်ဆံရေးတရား၌ကုန်ထုတ်လုပ်ငန်းတစ်ခုကိုညီတို့မြေပုံပိုင်ဆိုင်ကြသည်ယင်းကုန်ထုတ်လုပ်ငန်းမှထုတ်လုပ်ရရှိသောဒဏကိုလူတို့အဘယ်သို့ဝေပုံချ၍ခွဲချမ်းယူငင်ကြသည်ထိုဒဏဝေပုံချမှုအပေါ်တွင်အခြေခံ၍ဤကဲ့သို့သောလူအစုအဝေးနှင့်အဟံတားများပေါ်ပေါက်လာကြသည်၎င်းလူအစုအဝေးနှင့်အတန်းဆများ၏ဆက်ဆံရေးသည်အဘယ်ပုံအဘယ်အနေထားရှိသည်စသောအချက်လက်များသည်ကုန်လုံးဆက်ဆံရေး၏လက္ခဏာရပ်များပင်ဖြစ်လေသည်မြန်မာနိုင်ငံသမိုင်း၌အသည်အမှုဒဏ်ကပ်ပါအဝင်အလာစသောလူစုဝေးများသည်မြမပရိသရက်ကုန်လုံးဆက်ဆံရေး၏အသွင်နှင့်လက္ခဏာရပ်များပင်ဖြစ်သည်ဤသို့အပြင်ကွန်ထုတ်လုပ်ငန်းတစုတွင်ကွန်ထုတ်ဆွမ်းအားစုအပိုင်းနှင့်ကုန်လုံးဆက်ဆံရေးအပိုင်းဟု၍နှစ်ပိုင်းရှိရာကွန်ထုတ်ဆွမ်းအားစုအပိုင်းကလူအဖွဲ့အစည်းနှင့်တဘာပောင်းခြင်း၏ဆက်ဆံရေးအနေအထားကိုပေါ်ပြလျက်ကုန်လုံးဆက်ဆံရေးအပိုင်းကလူအဖွဲ့အစည်းအတွင်လူတို့အချင်းချင်းဆက်ဆံရေးကိုပေါ်ပြလေသည်ယင်းတို့လူဖွဲ့စည်းတရက်နှင့်တဘာပောင်းခြင်းတို့၏ဆက်ဆံရေးဖြစ်သောကွန်ထုတ်ဆွမ်းအားစုအပိုင်းကိုလူဖွဲ့စည်းအတွင်လူတို့အချင်းချင်းဆက်ဆံရေးဖြစ်သောကွန်လုံးဆက်ဆံရေးအပိုင်းကပြန်လည်ပဲ့တင်တတ်သောတကုတ်တတိများရှိနေရာက၎င်းအပိုင်းနှစ်ပိုင်းစလုံး၏တဘာဝအာနိသင်များနှင့်အပြန်အလှန်အကျိုးပြုပုံများကိုလေ့လာသိရှိဖို့လိုပေသည်ကွန်ထုတ်ဆွမ်းအားစုများ၏တကုတ်အာနိသင်များကအဘယ်နည်းကွန်ထုတ်ဆွမ်းအားစုများသည်ကြာရှည်သဖြင့်ရက်တည်၍မနေတတ်ချေအစဉ်သဖြင့်လှုပ်ရှားတိုးတက်နေတတ်သောသဘောရှိသည်လူတို့၏ကွန်ထုတ်ဆွမ်းပကာ
လုပ်ငန်းအထွေချုပ်ကုန်လုံးကျွမ်းကျင်မှုနှင့်ကွန်ထုတ်ကရိယာစသည်တို့သည်အစဉ်တစိုက်ကျော်ဝတ်တိုးတက်ခြင်းသာရှိသည်တနေရာရာတဆင့်ဆင့်၌ကြာရှည်သဖြင့်တည်တက်နေသည်ဟူ၍ကားမရှိချေ၎င်း၏တကူအာနိသင်မှာ၎င်း၏ဖြစ်ပေါ်တိုးတက်မှုနှင့်လိုက်ရောကန့်ညီသောကွန်ထုတ်လုပ်ဆက်ဆံရေးအနေအထားကိုသာအဆုံးဖြတ်ပေးတတ်ခြင်းဖြစ်သည်ကွန်လုံးဆက်ဆံရေး၏တကူအာနိသင်များကအဘယ်နည်းကွန်လုံးဆက်ဆံရေးတရား၌ကွန်ထုတ်စွမ်းအားစုများအပေါ်မိခိုခြင်းကင်းလွတ်၍၎င်းဘာသာတိကျဖြစ်တတ်သောဘဝဟူ၍ကားမရှိချေတို့ရတွင်ကွန်ထုတ်စွမ်းအားစုများကြောင့်ဖြစ်ပေါ်လာရသောကွန်လုံးဆက်ဆံရေးတရား၌မိမိအားမွေးထုတ်လိုက်သောကွန်ထုတ်စွမ်းအားစုများအပေါ်ကောင်းချိုးဟူ၍၎င်းဆိုးချိုးဟူ၍၎င်းစိစောပြုစွမ်းနိုင်သောတကုတ်အာနိသင်များရှိသည်ကောင်းချိုးဆိုရ၌ကွန်ထုတ်စွမ်းအားစုများကိုရှိသို့တိုးတက်အောင်စေစောဖန်တီးပေးနိုင်သောတကုတ်အာနိသင်ဖြစ်သည်ဆိုကြိုဆိုရ၌လည်းကွန်ထုတ်စွမ်းအားစုများကိုတိုးတက်မှုမရှိအောင်ဖန်ဆာဆွဲဆောင်နိုင်သောတကုတ်အာနိသင်များပင်ဖြစ်သည်တို့ရတွင်ကွန်လုံးဆက်ဆံရေးတရက်သည်အစဉ်သဖြင့်လင်းမြန်စွာတိုးတက်နေလေရှိသောကွန်ထုတ်စွမ်းအားစုများနှင့်တပြေးညီစွာသို့မဟုတ်လာရောက်ကန့်ညီစွာဖြစ်ပေါ်လိုက်ပါခြင်းမပြုတ်တတ်ဘဲနှိကွေ၍နောက်ကျကြံရစ်လေရှိသည်ဤကကွန်ထုတ်စွမ်းအားစုအပိုင်းနှင့်ကွန်လုံးဆက်ဆံရေးအပိုင်းတို့၏သဘာဝနှင့်တကုတ်အာနိသင်များပင်ဖြစ်ကြသည်တို့ရတွင်၎င်းတို့အချင်းချင်းသည်မြေကဲ့သို့အပြန်အလှန်ကျွေးပြူကြသည်ထို့ကျွေးပြူမှုသည်ကွန်ထုတ်လုပ်ငန်းစု၏အဆင့်ဆင့်ဖြစ်ပေါ်တိုးတက်မှုကိုမြေကဲ့သို့ဖန်တီးလှုပ်ဆော်သည်ကွန်ထုတ်လုပ်ငန်းတရက်တွင်ကွန်လုံးစွမ်းအားစုအပိုင်းသည်နှစ်တာရဖြစ်၍ကွန်လုံးဆက်ဆံရေးအပိုင်းသည်အပေါ်ရန်အကာမျှသာဖြစ်လေသည်အနှစ်သာရ၏ဖြစ်ပေါ်တိုးတက်မှုနောက်သို့အပေါ်ရန်အကာသည်လိုက်ပါပြောင်းလဲခြင်းပြုကြတော်လဲအများအဖြစ်နှိကွေ၏နောက်ကျကြံရဲ့ခြင်းကသာများသည်အနှစ်သာရနှင့်အပေါ်ရန်အကာတို့၏အပြန်အလှန်ဆက်ဆံရေးဖြစ်သောရေပုံရတရားသည်ကွန်ထုတ်စွမ်းအားစုအပိုင်းနှင့်ကွန်လုံးဆက်ဆံရေးအပိုင်းတို့၏အပြန်အလှန်ဆက်ဆံရေး၌လည်းအကျုံးဝင်လျက်ရှိသည်ကွန်ထုတ်လုပ်ငန်းတရက်၌ကွန်ထုတ်စွမ်းအားစုသည်မိမိဖြစ်ပေါ်တိုးတက်မှုအစဉ်စစ်နှင့်လိုက်ရောကန့်ညီသောကွန်လုံးဆက်ဆံရေးတရားကိုအဆုံးဖြတ်ပြုပြီးနောက်ရှေ့သို့အစဉ်တစိုက်တိုးတက်၍နေသည်နှင့်အမျှကွန်ထုတ်လုပ်ငန်းကြီးတရားလုံးသည်လည်းမြန်မာတိုးတက်နေလိမ့်မည်သာဖြစ်ချေသည်ကွန်ထုတ်လုပ်ငန်းတိုးတက်မြန်မာလေးရှိသည်နှင့်အမျှပင်ယင်းကွန်ထုတ်လုပ်ငန်းနှင့်ဆက်ဆက်နေသောလူဖွဲ့စည်းတရားသည်တိုးတက်ကြွယ်ဝနေမည်သာဖြစ်သည်ယင်းတို့ကွန်လုံးဆက်ဆံရေးတရက်သည်ကွန်ထုတ်စွမ်းအားစုနှင့်လာရောကန့်ညီ၍နေသည်မြကာလပတ်လုံးကွန်ထုတ်စွမ်းမကားစုများသည်ရှေ့သို့အစဉ်တစိုက်တိုးတက်နေမည်ဖြစ်တော်လဲဖြစ်ပေါ်လိုက်ပါမှုတွင်နေကွေနောက်ကျကြံရသောအခါတွင်မူကားကွန်ထုတ်စွမ်းအားစုများ၏တိုးတက်မှုသည်နေကွေလေးလံတတ်သည်တန်ဆိုင်း၍လည်းနေတတ်သည်တဘာဝအားဖြင့်ရှေ့သို့အစဉ်တစိုက်တိုးတက်နေတတ်သောကွန်ထုတ်စွမ်းအားစုများကိုတဘာဝအားဖြင့်နေကွေလေးလံ၍နောက်ကျကြံရတဲ့သောကွန်လုံးဆက်ဆံရေးအပိုင်းကဟန်တာဆွဲငင်ရထားသောကြောင့်၎င်းအချင်းချင်းပဋိပက္ခဖြစ်ပွားလာသည်ထို့သောပဋိပက္ခဖြစ်ပွားသောအခါကွန်ထုတ်လုပ်ငန်းတရက်လုံးရှေတိုးနောက်ငင်နှင့်မတီးမငိမ့်ဖြစ်လာသည်ကွန်ထုတ်စွမ်းအားစုများလည်းစုပ်ယုပ်ပြက်ပြားလာသည်ထို့အခါတွင်ကွန်ထုတ်လုပ်ငန်းကြီးတစ်ခုသည်လည်းမိမိ၏ဖြစ်ပေါ်တိုးတက်နေသောအစမှလျှော၍ကြာဆင်းလေသည်ရင်ကာလ၌ကွန်ထုတ်လုပ်ငန်းကြီးကိုမိခို၍ရည်ရည်နေရသောလူအဖွဲ့စီတရက်သည်လည်းမိမိ၏ဖြစ်ပေါ်တိုးတက်နေသောဒွါဝအဆင့်တွင်လှုပ်လှုပ်ရှားရှားနှင့်မငြိမ်မသက်ဖြစ်လာသည်နောက်ဆုံး၌ပြင်းထန်သောပောက်ကွဲမှုနှင့်ပြောင်းလဲမှုများအထိဖြစ်ပွားလာတတ်သည်ဤကားကွန်ထုတ်စွမ်းအားစုပိုင်းနှင့်ကွန်လုံးဆက်ဆံရေးအပိုင်းတို့၏အပြန်အလှန်ကြိုးပြုမှုသည်ကွန်ထုတ်လုပ်ငန်းတစုနှင့်လူအဖွဲ့စီတရက်လုံးတို့၏ဘဝအဆင့်ဆင့်ဖြစ်ပေါ်တိုးတက်မှုဆော့ရုပ်ပြပြမှုပြောင်းလဲမှုများနဲ့မြေကဲ့သို့အကျုံးဝင်သက်ဆိုင်နေသည်ဆိုသောအလွန်တရာရေးပါလာသည့်တမန်ရေးရာအချက်ကြီးတစ်ချက်ကိုလေးလာတွေးရှိရခြင်းပင်ဖြစ်သည်မြမရာဇဝင်တော်ကြီးများ၌ပကံပြည်ကြီးနှင့်ပကံမင်းစစ်များပေါ်ပေါက်လာဖို့ပကံပြည်ကြီးကျယ်ခမ်းနားဖို့ပကံမင်းစစ်များလက်ထက်တွင်မြမနိုင်ငံတော်ကြီးပထမအဦးဆုံးအကြိမ်စီလုံးတိမ့်သွင်းနိုင်ပုံနှင့်နောက်ဆုံးပကံပြည်နှင့်ပကံမင်းများပျက်စီးတိမ်ကောသွားရသောအပြည့်အပြည့်များကိုအကြောင်းမျိုးမျိုးဖြင့်ရေးသားဖော်ပြကြသည်
တို့ရတွင်၎င်းရာစွင်အဖြစ်ပြက်များကိုလက်လမ်းမိသည်မျှအထောက်ထားအချက်အလက်များဖြင့်ပြန်လည်လေ့လာခြင်းပြုသောအခါအထွတ်ထွန်ဖော်ပြခြင်းပြုခဲ့သောတမန်ရရအချက်ကြီးများ၌သာလျှင်အခြေခံ၏အကြောင်းအထင်ရှားတွေ့မြင်နိုင်သည်အနောက်ယထာ1044မှ1089ဒရတိဟပတိ1254မှ1289အထိနှစ်ပေါင်း200ကျော်ကျော်မြတ်ပကံမင်းဆက်ဆက်တဆက်သည်ပကံပြည်ထိနှက်၌စိုးစံကမြန်မာတနိုင်ငံလုံးကိုပထမဆုံးအချိန်စီးလုံးအုပ်ချုပ်သွားခဲ့ကြသည်ဒရတိဟပတိမင်းနောက်မင်း30မြတ်ပကံပြည်ကြီးထိနှက်ကိုတက်ဂရက်1368ခုနှစ်အထိဆက်လက်စိုးစံကြသေးတော်လဲမြန်မာတနိုင်ငံလုံးကိုကစီးရုံအုပ်ချုပ်ခြင်းမပြုနိုင်တော့ချေထို့နောက်ပကံမင်းဆက်သည်ပြက်ကမြန်မာနိုင်ငံ၏စီးလုံးမှုသည်လည်းပြက်ပြားသွားသည်ဤကမြန်မာရာဇဝင်တော်ကြီး၌ရေးသားဖော်ပြကြသောပကံပြည်ပကံမင်းဆက်နှင့်မြန်မာနိုင်ငံ၏အကျဉ်းယုံအဖြစ်ပြက်များပင်ဖြစ်သည်မြန်မာနိုင်ငံသမိုင်း၌ပကံပြည်ကြီးသည်အဘဲကြောင့်ကြီးကျယ်ခမ်းနား၍ပကံမင်းဆက်များသည်လည်းမြန်မာနိုင်ငံလုံးကိုအဘဲကြောင့်စီးလုံးတည်တင်း၍အုပ်ချုပ်ခြင်းပြုနိုင်ခဲ့ကြသည်ပကံရာဇဝင်ကိုပြန်လည်လေ့လာမိသောအခါအနော်ယထာကျန်ဆက်သားအလောင်းစီသူမင်းရှင်စောနှင့်နရပတိစီသူစသောမင်းဆက်များသည်မြန်မာနိုင်ငံ၏ကုန်ထုတ်စွမ်းအားစုများဖြစ်သောလေယာကိုင်းကျွန်းနှင့်ရေတွင်းရေကန်ဆယ်မြောင်းများကိုနှစ်ပေါင်း150တာတာခန့်မြအများဆုံးတိုးချဲ့လှုပ်ဆောင်ခဲ့ကြသောအုပ်ချုပ်သူများဖြစ်ကြောင်းတွေ့ရှိရသည်ပကံပြည်ဘရင်မဟုတ်တော်လဲအလောင်းစီသူ၏သားမင်းရှင်စောအားထည့်သွင်းလိုက်ရခြင်းမှာ၎င်းသည်မန္တလေးခရိုင်ထွန်းတုံးပူတက်အရက်ဒေသတွင်တမုတ်ဆိုးနှင့်အောင်ပင်လေအစရှိသောကံကြီးများကိုတူးဖော်၍လေပယ်ပေါင်းမြောက်များစွာတို့ကိုတိုးချက်ပြုစုခဲ့သောမင်းသားကြီးတူဖြစ်သည်ထို့ကြောင့်ဗကံမင်းဆက်များလက်ထက်တွင်မြန်မာနိုင်ငံကွန်ထရိုးလုပ်ငန်းသည်ဒုက္ခနှင့်ဒုက္ခလျောက်တိုးတက်ဆုံးအမြင့်မားကျော်ပါဆုံးဖြစ်ခဲ့သည်နရပတိစီသူဘရင်ဤသားတော်ဇေယသင်္ခမင်း1210 1234လက်ထက်တွင်လွတ်တော်ဟု၏စတင်ပေါ်ပေါက်လာခြင်းလဲထိုအချိန်ကကွန်ထုတ်ဆွမ်းအစုများနှင့်ကန့်ညီသောကွန်လုတ်ဆက်ဆံရေးအသွင်တရက်သို့တွတ်တက်ပြောင်းလဲလာခြင်းပင်ဖြစ်သည်ဇေယသင်္ခဘရင်မတိုင်မီအနွယ်ထာဘရင်မှနရပတိစီသူမင်းအထိနိုင်ငံ၏တကုအာဏာအားလုံးဘရင်တဦးတည်းဤလက်ဝယ်၌သာတိမ့်ပိုက်ထားကြရမှဇေယသင်္ခဘရင်လက်ထက်မှအစပြုလျက်ဘရင်တကုအာဏာအချို့အဝက်ကိုလွတ်တော်သို့ခိုး၍ပေးလိုက်ခြင်းဖြစ်သည်တို့ရတွင်နရတိဟပတိဘရင်လက်ထက်တွင်ဗကံပြည်ကြီးပစ္စည်းကမြန်မာနိုင်ငံ၏စီးလုံးမှုသည်လည်းကြေကွဲလောက်ဖွယ်ပြက်ပြားသွားခဲ့သည်အဘဲကြောင့်ဤဇေယသင်္ခဘရင်လက်ထက်မှအစပြု၍ဗကံပြည်ပစ္စည်းသောနရတိဟပတိဘရင်လက်ထက်အထိနှစ်ပေါင်း80တာတာခန့်မြရှေ့ယခင်ပကံမင်းစစ်များကဲ့သို့တိုင်းပြည်၏ကွန်ထရိုးစွမ်းအားစုများကိုပြုစုတိုးချဲ့ခြင်းလုပ်ငန်းများဘာတစ်ခုမှမတွေ့ရှိရတော့ပေမြန်မာနိုင်ငံရာဇဝင်တော်ကြီးများ၏ရေးသားဖော်ပြချက်အရထိုပကံမင်းစစ်များသည်သာသနာ၏လုပ်ငန်းများ၌စိတ်ထက်သန်စွာဆောင်ရွက်ကြကြောင်းတွေ့ရှိရသည်ထို့ကြောင့်မင်းစစ်များလက်ထက်တွင်တိုင်းပြည်၏ကွန်ထရိုးလုပ်ငန်းများပြက်ပြားလာသည်ထို့သဖြင့်နရတိယပတိဘရင်လက်ထက်တွင်မြန်မာနိုင်ငံအနှံ့ပြ၌မငြိမ်မသက်ဖြစ်လာသည်ပုံကန်ထားကြမှုများလည်းပေါ်ပေါက်လာသည်ဤအခြေအနေနှင့်အချက်လက်များပေါ်တွင်အရင်ခံ၍ဗကံပြည်ကြီးနှင့်တကွဗကံမင်းစစ်များသည်ပျက်စီးသွားခဲ့ခြင်းများသာဖြစ်သည်ထို့ကြောင့်လူဖွဲ့စည်းတရက်ဤသမိုင်းကိုဝိဇာနိကြကြလေးလာဖတ်ရှုခြင်းပြုနိုင်ရန်အတွက်အထက်ဖော်ပြပါသမိုင်းဝင်အချက်ကြီးတစ်ချက်နှင့်၎င်းအချက်နှင့်ဆက်လျင်သောအကြောင်းအရာဖြစ်ပျက်များကိုပြေဆုံးနိုင်သမျှပြေဆုံးအောင်ရှာဖွေစုဆောင်းဖို့လိုသည်ယင်းအချက်လက်အထောက်အထားများဖြင့်သာလျှင်နိုင်ငံတနိုင်ငံနှင့်လူ့အဖွဲ့အစည်းတရက်ဤသမိုင်းကိုစနစ်တကျဖောက်လို့၍ရစ်ရှယ်ကြီးစုနိုင်ကြရန်အတွက်ထက်ဖို့ပြပါသမိုင်းရရအချက်လက်များကိုရနိုင်သမျှရှာဖွေစုဆောင်းခြင်းပြုရန်လိုအပ်ပေသည်ဗကံမင်းစစ်များမတိုင်မီကမြန်မာနိုင်ငံကွန်ထရိုးလုပ်ငန်းများကို၎င်းဗကံအင်းဝဟန်တာဝရီတောင်ကူညောင်ရမ်းနှင့်ကွန်အောင်မင်းဆက်များအတီးတီးလက်ထက်၌ဖြစ်ထွန်းခဲ့သောကွန်ထရိုးလုပ်ငန်းများကို၎င်းစနစ်တကျသုတေသနပြုရန်လိုအပ်သည်ထို့ရတွင်ထိုလုပ်ငန်းသည်တင်းငယ်လွယ်ကူသောလုပ်ငန်းမဟုတ်ချေအထူးသဖြင့်တဘာဝဆက်မှတ်နှင့်
တန်တပါကျူးကျော်အုပ်စုမှုများ၏ဘေးဒဏ်ကိုမိမိ၏အတိုင်းအတာနှင့်မမျှအောင်အလူလက်ခံခဲ့ရသောမြန်မာနိုင်ငံ၌အထက်ပေါ်ပြပါသမိုင်းရရာပစ္စည်းများကိုပြည်ပြည်စုံစုံရှာဖွေစုဆောင်းခြင်းနှင့်စနစ်တကျသုတင်နာပြုရန်အလုံးများမှာချစ်တီကောင်းတန်းချာရခက်ဆိုသောအခက်ထက်မပိုသည့်တိုင်အောင်လိုလိမ့်မည်ကမဟုတ်ချေတို့ရတွင်ဖြစ်နိုင်သမျှကြိုးပမ်း၍ရနိုင်သမျှအချက်လက်များပစ္စည်းများဖြင့်အနည်းအဆက်မှန်ကန်ဆုံးဖြစ်သောမြန်မာနိုင်ငံ၏သမိုင်းတစ်စောင်ကိုပြုစုထုတ်လုပ်ရန်အချိန်တန်လေပြီ။